ဒီအတွင်းမှာအနေဒီကမင်းရှုတံဆောင်ယူအန်အန်ဒီကခန်းကတာရှိတယ်ဒီတော်လိုင်းရဲ့နေမှာဆိုရင်ကင်ယူကအဓိကခြေခံပြီးတော့ခုနတိုင်းသားအားလုံးနေတယ်နောက်ပြီးဒီမိုကရေစီအားလုံးကိုပူပေါင်းတော့သူကနေချက်ဆောင်သုံးဆောင်ဖြစ်တာဒါတွေကကျွန်တော်တို့ကကင်ယူနဲ့တကွာကြံတိုင်းသားများအားလုံးဒီမိုကရေစီအားလုံးကနေပြီးတော့ဒါသမိုင်းနဲ့ပြည်ပြတာဒါကျွန်တော်တို့လက်ခံ ကြားမှာချက်ဖြစ်တယ်ဆက်လက်ပြီးတော့ကျွန်တော်ဆွေးနွေးကြည့်ရတာကဲကျွန်တော်တို့ကသလောက်ကြီးနိုင်ငံကြီးလို့ဘုရားပြောတယ်ဒါမျိုးချူတောင်ဆောင်ဖြစ်တဲ့အကြောင်းကိုပြောဆင်းပြတယ်ဆက်လက်ပြီးတော့တရားဝင်တော့တော်လိုင်းဖြစ်တယ်တရားတော့တော်လိုင်းဖြစ်တယ်မာကာတော့တော်လိုင်းဖြစ်တယ်ဆိုတဲ့အားဖြင့်ကျွန်တော်ဆက်လက်ပြီးတော့ဆွေးနွေးကြည့်ရတယ်တရားဝင်တော့ဆိုဘာတရားဝင်လဲကျွန်တော်ချက်လက်ပြနိ
ကျွန်တော်တို့ဒီကိစ္စကိုဘယ်လိုလုပ်ရမလဲ။အဲ့မှာနေမြာအင်္ဂလိပ်လက်ထက်မှာကြည့်တော့လေတပီချောင်းကိုတာလည်းမဟုတ်ပြီးတော်စုကိုတာလည်းမဟုတ်ဘူး။ဘုရားပမာတိမနေတယ်အခုရှမ်းပြည်တော်ကိုအခု
ချင်းတော်လာတဲ့နေမြေတစ်ခုချင်းတော်လာတဲ့နေမြေတစ်ခုဂရင်းကြီးနေမြေတစ်ခုဆိုလဲချင်ပါတယ်ကြည့်ရမယ်အကြောင်းကြီးကပြောနေတယ်ဟုတ်ရှိတယ်အဲ့လိုငါ့ခုရှိတဲ့နေရာမှာဘုချော့အောင်ဆန်းတို့ကနေပြီးတော့လူလိုက်ကြပါအဲ့ဘုချော့အောင်ဆန်းလူလိုက်ကြပါနေချင်မှာအဲ့မှာဘုချော့အောင်ဆန်းလူလိုက်ကြပါနေချင်မှာခုနကပမာမီပြီမအတွက်ပဲဒါပြောပါတာဖြစ်ဘာဖြစ်လဲဆိုတော့ ခုနပမာပြီမရဲ့နေမြေကပြီးတော့ရှားနေကချင်းနဲ့ချင်းဆိုင်ဘူးဂရင်းနေနဲ့ဆိုင်ဘူးဒါကြောင့်သူကပမာပြီမအတွက်ပဲလုံးတယ်ဒါပမာဆိုတော့ပြောပါကြတာတော့ဘုချောင်းဆန်းပြောပါဘုချောင်းဆန်းပြောပါလဲဆိုရင်ပြောလိုက်ရင်ပမာလဲပါတယ်ကရင်လဲပါတယ်မုံလဲပါတယ်ရခိုင်လဲပါတယ်ဖြစ်မှာပေါ့ဘာဖြစ်လဲမစက်လာပွဲချုပ်ဆိုတာအဲ့ဒီမှာ ရခိုင်ပါတီမုံပါတီပေပါတီပမာပါတီမျိုးစုံစုရှိခါတာဖြစ်ပုံနေရောက်လက်ဝက်လက်ရအကုန်စုထားတာဖြစ်ဘိုးချောင်းစားပွဲစီတတ်တဲ့50%ခဏတည်းမှာဝင်ကြီးချုပ်ကိုချောင်းစားဒီထဲမှာကဂရင်ကစောပါဦးကြီးကသူကဝင်ကြီးထက်မှာပါလေသထုံလက်ပြေပေါ်ဂရင်နဲ့ပါတီရဲ့ဖြစ်တဲ့ချိန်ကြသထုံလက်ပြေလဲအဲ့မှာကသူကစက်မှုဝင်ကြီးထက်မှာပါလေ မုံဖို့ချိုးတော့လဲအဲ့ဒီဝင်ကြီးထက်မှာပါတယ်ရခိုင်ဥစ္စာတောင်းတော့လဲအဲ့ဒီထက်မှာပါတယ်ဒါကနေပြီးခုတည်းဖြစ်အဲနောက်ပိုင်းကျတော့ဘယ်လိုဖြစ်လဲဆိုတော့ဗမာပြည်မှာလူလဲကျိုးပတ်နေပြီဆိုတော့ရှမ်းစော်ပွားကနေပြီးတော့မိုင်းကန်ချမဟာဒီဝီဆုံးသွားပြန်စုလိုက်တဲ့ချိန်ကျတော့ရှမ်းအိမ်မှာလာစုတော့ငါတို့လည်းဘယ်လိုလုပ်မလဲငါတို့ရှမ်းပြည်တွေ့တော့ရခိုင်အခြေခြေလို့ချင်းလို့
就能碰上了，对呀。要开路，而且开，这开路，开路，这里泥路的对呀。哎呀妈，想走吧，对。咱们不去往上，就看你梯路了。五路个呗，五双带吧。哎，你带的起码不拿不通到开路，哎你妈开银光双、蒙光双、高路八，要开光双、高路八，宝马光双、高路八，那对了是吧？噶，旅游不上好，哎那个，内面不上去了，然后带哪家？哎，我带哪来请教了？哦，给，哎那水晶了。Jono roa, i, babe bibi bo, jono roa te gena, du la ye te duwe se biane yu chai to, jono te chani ne ame, jono roa bilumiu long ne, bilumiu ti song ne, chure a loa ma biwa me tura, chure ne chalo, toro le, amiga toro le, nisa ba le, a pia be biome, a yi gire ha de chi de le dam lo dia, a be se ba biwa be shi ba, e yu lo ne,不去往上噶，哎，你追我的是吧？以前我那追我的，是吧？被家抓来的，被家抓来的，不让你那个，哎，不让你，不让你入教那个，然后你说我英格兰人，你入不入教了？你那英格兰抓来的，路南也多数，路南也多数的学校了，路南也是，三个学校，七六块，俺们路南也多数的话，我妈就买这个。哎，老早说了，上早吧，不不，就那个房子讲明呀，就然后这个锻炼好噶，这个墙壁工上不不就不要嘞。他忙了嘞，不能不要了，那边比较细点嘞。哎，墙壁也得做了，对不咯？他当地先把那的旅游，他看那做不咯？啊，那都不是来皮的，对不对？他们想起来了噶，好嘞。哎，上早吧，俺六一来了，不错，季节就快要了。上六年俺六一的时候，不错，在学校。啊，那不，那他们也他们没嘛。就当以前嘛，住在多那样的，六二十住来不咯？那乡里面住啥吧？这个到九年嘞，三十八都十多少块钱。现在那北京人哪里？乡说话说了，都是都那个，乡说话那方式就快下来。当北京话，那我们三十八，不能说话了，再分方这个是吧？哎，说话那方式不太行。就说俺们那边这些说话个。哎呀，说话没空气的，那要往上一堆子，就往这进来的水，给别人啊，那堆子一点也不多，往上一堆子就白水缸里了，再多一点，那都没人下面还不接，那里也提不住了。哎呀，叫有两平方米就足了，俺们八十亩平方米房子都好，屋里里这啥都没，麻烦嘛好接吧，然后平方米足了，那。你是不是不嘛？养生下来。
애플 정상 바라리 코나비아베 베이로 모르 역할로네 도마비마 부자 하고 때라 자네 또 이제 샤미네 그리니아로 때레 남도 그리니아 담야로 도마로 도마비마 네니로 버샤로 제로 그 제로 꾸마 편을 둘이 이사 이주 사자 저런 그리니로 다이야 지 저런 이로 다이야 교사 훨씬 뭐 예수에 삐 저런 이제 삐지 붙어 나와 저러로 이자네 훨씬 뭐 삐리 제 막 대기야 누구도 모르는 사람들 에이 빌로사 정말 야 들어 숨자래